အားလုံးပဲမင်္ဂလာပါ Talk about football Arsenal YouTube channel ကနေအားလုံးပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်လာမဲ့ဒီဇင်ဘာ10ရက်နေ့ည17ရက်နေ့မနက်မှာရှင်းမြန်ကစားမဲ့ချန်ပီယံလိပွဲစဉ်တွေတဲကကျွန်တော်တို့ Arsenal အသင်းနဲ့ Class Blue တို့ရဲ့ပွဲစဉ်အကြောင်းကိုအနည်းငယ်သုံးသပ်မှုပြုလုပ်သွားပါမယ်ပထမဆုံးအနေနဲ့ Asian Club Blue အကြောင်းမှာဘယ်ဂျီယန်ကလပ်အသင်းအနေနဲ့နောက်ဆုံးကစားထားတဲ့9ပွဲမှာပြည်တွင်းမှာပေါ့လေ2ပွဲနိုင်3ပွဲရွေးလက်ကိုပိုင်ဆိုင်ထားပြီးတော့ပြည်တွင်းလိမှာအဆင့်3မှာရပ်တည်နေပါတယ်ချန်ပီယံလိမှာကြည့်မယ်ဆိုရင်တော့သူကနောက်ဆုံးကစားတဲ့9ပွဲမှာ9ပွဲကစားတပွဲနိုင်တပွဲတည်3ပွဲရှုံးရလက်ကိုပိုင်ဆိုင်ထားပါတယ်ဒါပေမဲ့အခုတစ်ခေါက်ကျွန်တော်တို့အာဆင်နယ်အသင်းသွားကန်ရမယ်ကွင်းကပြည်တွင်းလိမှာအဆင့်3နေရာမှာရပ်တည်နေပြီးတော့အိမ်ငွေစမ်းဆောင်ရေးကောင်းလာပါတယ်ဆိုတော့ဘယ်ဂျီယန်ကလပ်ဘလူးအသင်းရဲ့အိမ်ငွေမှာသွားကန်မှာပါဒီအချက်ကိုကြည့်ချင်ရပဲဒီအိမ်ငွေမှာရက်လက်ကောင်းတတ်တဲ့စွမ်းဆောင်ရည်ကောင်းတွေပြသနေတဲ့ဘေဂျီယန်ကလပ်အသင်းတွေနဲ့အခုတစ်ချိန်မှာလဲကျွန်တော်တို့အာဆင်နယ်အသင်းကိုဒါအနည်းနဲ့အများဆိုသလိုပေါ့နော်အခက်တွေ့အောင်ကစားလာနိုင်ပါတယ်ချန်ပီယံလိမှာအဆင့်ရည်တည်မှုမကောင်းဘူးနောက်တစ်ဆင့်တက်ဖို့မသေးကြဘူးဆိုပေမဲ့ပြည်တွင်းလိမှာစွမ်းဆောင်ရည်ကောင်းတွေပြနေတယ်အထူးသဖြင့်အိမ်ငွေမှာစွမ်းဆောင်ရည်ကောင်းတွေရလိမ့်ရှိတဲ့ဘေဂျီယန်ကလပ်အသင်းတွေနဲ့ဒီချိန်မှာအာဆင်နယ်အသင်းကိုတော့အသေးချပေါက်အခက်တွေ့အောင်ကစားလာနိုင်တယ်ဆိုတာခံမှန်းကြည့်ကြတာမလို့ပါဘူးဘာလို့လဲဆိုတော့ချန်ပီယံလိမှာနောက်တစ်ဆင့်တက်ချင်ရင်နောက်ထပ် play-off အဆင့်တွေကိုပါချင်တယ်ဆိုရင်ဒီချိန်မှာလဲသူတို့ရဲ့အိမ်ရှင်အိမ်ဝင်းမှာအာဆင်နယ်အသင်းကိုကောင်းကောင်းဒုက္ခပေးလာနိုင်ပါတယ်အာဆင်နယ်အသင်းသားတွေနဲ့နီးပြအာမီကေအာဒီတွေနဲ့အကောင်းဆုံးပြင်ဆင်ထားဖို့လိုအပ်ပါတယ်ဆိုတော့ဒါကတော့ကျွန်တော်တို့လားအိမ်ရှင်ကလပ်အသင်းအကြောင်းပေါ့လေအခုတစ်ခေါက်ကျွန်တော်တို့ဒုတိယပိုင်နေနဲ့အာဆင်နယ်အသင်းရဲ့အကြောင်းပေါ့လေချန်ပီယံလိ9ပွဲကစား9ပွဲနိုင်ရမှတ်15မှတ်နဲ့အဆင့်1နေရာမှာရပ်တည်နေပါတယ်ကျွန်တော်တို့ပြည်တွင်းမှာဆိုရင်လည်းအဆင့်1မှာပဲရပ်တည်နေပါတယ်နောက်ဆုံးကစားတဲ့ပြိုင်ပွဲက9ပွဲမှာဆိုရင်တော့အာဆင်နယ်အသင်းက3ပွဲနိုင်1ပွဲတည်1ပွဲရှုံးရလက်ကိုပိုင်ဆိုင်ထားပြီးတော့အမှတ်တမဲ့ကြည့်မှဆိုရင်တော့ဒီရလက်ကမစိုးဘူးပေါ့လေအာဆင်နယ်အသင်းကအခြေအနေကောင်းတယ်လို့ထင်စရာရှိပေမဲ့တကယ်တမ်းဘလောက်အခြေအနေဆိုးရွားနေလဲဆိုတာကျွန်တော်တို့ညီကိုတွေဒီဆုံးပါအသင်းမှာတန်ရရကားမတွေများနေတယ်အထူးသဖြင့်အသင်းရဲ့အဓိကနောက်ခံအတွဲတွေဖြစ်တဲ့ဂါဘရီယယ်နဲ့ဝီလီယံဆာလီဘာတို့လက်လွတ်ထားရတယ်လို့သူတို့နှစ်ယောက်နေရာမှာအစားထိုးပြီးကစားပြီးချွေစမ်းကောင်းနေပြသနေတဲ့ခရစ်စတန်မော့စကွဲရရလဲတန်ရထက်ရသွားပြီးတော့အနည်းဆုံး1လခွဲ2လလောက်အနားယူရနိုင်တယ်လို့သိရပါတယ်ဆိုတော့အခြေအနေမကောင်းဘူးလည်းပြောရမှာပါဘာလို့လဲဆိုတော့ကျွန်တော်အတင်းချောင်းကိုအတင်းချောင်းကိုအတီဆုံးလို့ပြောရမှာပေါ့လေဘာလို့လဲဆိုတော့ဒီနောက်ဆုံးကစားရတဲ့ကျွန်တော်တို့ Aston Villa နဲ့တင်းတဲ့ပွဲမှာဆိုရင်လည်းရှိတဲ့လူနဲ့အကောင်းဆုံးလိုက်ရက်ကိုပြင်ဆင်ခဲ့ရတယ်ဒန်ရန်နဲ့နောက်တန်းရဲ့နေရာမှာခံစင်းညာအဆုံးမှာပုံစံကောင်းတွေပြတ်သားနေတဲ့ချင်းစံကောင်းတွေပြတ်သားနေတဲ့ဂျူရီယန်တင်မောင်းအတွင်းလူပြထည့်ပြီးတုံးခဲ့ရတယ်ဒါတော့ကျွန်တော်တို့ကန်ကောင်းတာကကျွန်တော်ဘင်ဂျမင်ဘန်ဝိုက်ဒန်ရန်နေပြန်ကောင်းလာလို့ဘန်ဝိုက်ကိုကျွန်တော်တို့ညာဆုံးထုတ်တင်မောင်းအတွင်းထဲကိုထည့်ပြီးတော့နောက်တန်းမှာအဆင်ပြေသလိုထိန်းသိမ်းနဲ့ကစားခဲ့ရတယ်ပေါ့လေဒါပေမဲ့လည်းနောက်ဆုံးကစားရခဲ့တဲ့ Aston Villa တင်းရဲ့ Villa Park မှာတွားပြီးရှင်းမြန်ခဲ့တဲ့ပွဲမှာတော့ရလက်ကောင်းကတော့မယူနိုင်ခဲ့ဘူးနောက်ဆုံးမိနစ်အသက်ခွဲသွင်းကုန်နဲ့လည်းအရှုံးပေးခဲ့ရတယ်ရမှတ်လည်းကြာရှုံးခဲ့ရတယ်ဒုတိယနေရာက Manchester City တင်းနဲ့ဆိုရင်လည်းရမှတ်ပိုင်းရာအဖြစ်2မှတ်တော့ကွာတော့တယ်အနည်းနဲ့များဆိုလို့တော့ PR တွေဝင်လာခဲ့ပြီပေါ့လေဒါကတော့ပြည်တွင်းမှာပါဒါပေမဲ့ကျွန်တော်ဥရောပအဆင့်မှာတော့အာဆင်နယ်ကအဆင့်1မှာရပ်တည်နေပြီးပုံစံကောင်းတွေပြသနေပါတယ်အခုတစ်ခေါက် Club Brugge အသင်းရဲ့အင်္ဂလိပ်မှာတွားပြီးကန်မယ်ဆိုရင်ပဲလေအာဆင်နယ်အသင်းအနေနဲ့ Club Brugge အသင်းကိုရှော့တယ်လို့တော့မရပါဘူးတစ်ဖက်အသင်းကလည်းအင်္ဂလိပ်မှာရလက်ကောင်းတွေပြသတတ်တဲ့အသင်းဖြစ်တာကြောင့်မလို့အာဆင်နယ်အသင်းကိုအနည်းနဲ့များတော့အခက်တွေ့အောင်ကစားလာနိုင်ပါတယ်ဆိုတော့ဒီဘက်မှာဘယ်လိုမျိုးတွေရှင်းပြကြမလဲကျွန်တော်အာဆင်နယ်အသင်းဘက်ကိုပဲကျွန်တော်သုံးသပ်ကြည့်အောင်တန်ရကမိုင်းဒီလောက်များပြနေတဲ့အချိန်မှာဒီပြအာဒီတာအနေနဲ့တော်တော်လေးတော့ကောင်းခဲနေမှာပါဒါတော့မှပြီးခဲ့တဲ့ရာသီတည်းရဲ့ဆိုင်ကျွန်တော်တို့က squad တက်အင်အားလေးနဲ့ကောင်းလာတယ်ဒီလူနိုင်ဒီလူအစားထိုးသုံးလို့ရတယ်ဆိုတော့ one by one လဲပြီးသုံးလို့ရတဲ့အခြေအနေမှာရှိတယ်ဆိုတော့မှပဲကျွန်တော်တို့မှာလက်ရှိဒဏ်ရာပြဿနာတွေများပြလာတော့အသင်းကလုံးလဲချတယ်လိုက်ပြီးတော့
ရလက်တွေတိမ်းဆောင်လာတယ်အသင်းအဓိကအမားတွေဖြစ်တဲ့ဝီလျံဆာလီဘာတို့ဂါဘရီယယ်တို့တွေတန်ရာတွေရကုန်ကြတယ်သူတို့နေရာမှာအစားထိုးမဲ့ကစားသမားတွေတန်ရာရကုန်ကြတယ်ရှိတဲ့လူနဲ့ဖြစ်အောင်သွားနေရပါတယ်ဒါကလည်းနီးပြအဒီတာကိုကျွန်တော်အပြစ်မပြောပါဘူးအကောင်းဆုံးစွမ်းဆောင်ပေးနေပါတယ်ဒါပေမဲ့လည်းရလက်တွေကတော့တိတ်မကောင်းဘူးပေါ့လေနောက်ဆုံးမှာဆိုတော့ဒီချိန်မှာကျွန်တော်ဘယ်လိုကစားမလဲနောက်ဆုံးပွဲစဉ်တွေမှာရလက်တွေစိုးနေတယ်နောက်ဆုံးကစားရတဲ့ပွဲစဉ်တွေမှာခြေစွမ်းပိုင်းတွေကြာဆင်းနေတယ်ဆိုတော့အာဆင်နယ်အသင်းအတွက်ကဒီချိန်မှာတော့နိုင်ပွဲပြန်ရယူဖို့အကောင်းဆုံးချင်နေပါကလပ်ဘရုအသင်းဘလောက်ပဲအင်္ဂလန်မှာဆန်းဆောင်ရေးကောင်းပါတယ်ပြောကလပ်ဘရုအသင်းရဲ့ level ကအာဆင်နယ်အသင်းရဲ့ပြိုင်မဲ့ level မဟုတ်ပါဘူးဆိုတော့ဒီပွဲမှာအနိုင်ရလက်ကိုပြန်ပြီးဖော်ဆောင်နေမှုလိုပါတယ်ကြာဆင်းသွားတဲ့အသင်းရဲ့ momentum ကိုဒီချိန်မှာအကောင်းဆုံးပြန်လဲဆယ်ယူနိုင်မှုလိုအပ်ပါတယ်ဒီလိုနိုင်ပွဲရမှကျွန်တော်တို့နောက်တစ်ပတ်လာမယ်ဟုအသင်းနဲ့ပွဲစဉ်မှာဒီနိုင်ပွဲရဲ့ momentum ကိုဆက်လက်ယူဆောင်လာပြီးတော့နောက်ထပ်နိုင်ပွဲတစ်ခုကိုစတင်ဖော်ဆောင်နိုင်မှာပါဘလို့နီးလဲနဲ့နိုင်သည်ဖြစ်စေကျွန်တော်တို့ကနိုင်မှုအရေးကြီးပါတယ်အသင်းသားတွေရဲ့စိတ်ထဲကိုငါတို့ခြေစွမ်းကြနေပြီမဲ့ငါတို့မှာတန်ရာတွေရနေပြီမဲ့နိုင်ပွဲတစ်ခုတော့လုံလောက်အောင်ယူနိုင်တဲ့ခြေစွမ်းမျိုးရှိသေးတယ်ဆိုတာမျိုးပြတ်သားဖို့လိုအပ်ပါတယ်ဒါကလည်းအသင်းသားတွေရဲ့နိုင်လိုစိတ်ကိုပြန်လဲမြင့်တင်ရမှာလဲအရာရောက်တယ်လို့အနီးကပ်ဖိအားပေးလာတဲ့ပြိုင်ဘက်တွေရဲ့စိတ်ကိုလည်းအာဆင်နယ်ကအခြေအနေဆိုးပေမဲ့လိုအပ်တဲ့နိုင်ပွဲကိုတော့ရအောင်ယူနိုင်သေးတဲ့အဆင့်မှာရှိသေးတယ်ဆိုတာမျိုးကိုတက်ရောက်သွားအောင်လို့ဆွမ်းဆောင်ပြဖို့လိုအပ်ပါတယ်ဒါကြောင့်မို့လဲကျွန်တော်ပြောတာပါဒီပွဲကိုအနိုင်ရဖို့လိုအပ်ပါတယ်ဘလိုနီးလဲနဲ့နိုင်မှုဖြစ်စေနိုင်သည်ဖြစ်စေအနိုင်ယူဖို့လိုအပ်ပါတယ်အသင်းရဲ့တိုက်စစ်ပိုင်းကတောင်းယူထားတဲ့ဆာကာတို့ထရော့ဆက်မာတင်နယ်လီအီဘရီချီယဇီဗီတာယိုဂရက်တို့ဆွမ်းဆောင်ရေးကောင်းတွေပြတ်သားဖို့လိုအပ်ပါတယ်ဒီကစားသမားတွေက process ဆိုရင်နောက်ဆုံးဝင်လာတဲ့ Aston Villa တင်းတဲ့ပွဲစဉ်မှာဆိုရင်လူစားဝင်လာတယ်ခြေပါကိုသွင်းခဲ့တယ်ဒါပေမဲ့ဒန်ရန်ဟောင်းအနှဲငယ်ပြန်လာကျင်လာလို့ဆိုပြီးတော့ဒီပြအဒီတာကမစွန့်စားဘဲနဲ့ချက်ချင်းလူစားပြန်လဲရတဲ့အခြေအနေတီကိုရောက်ရှိသွားတာပါဒါအသင်းရဲ့အခြေအနေဘယ်လောက်ဆိုးရွားနေလဲဆိုတာဒါကိုကြည့်ရင်ကျွန်တော်သိနိုင်တယ်ပေါ့လေဘယ်လိုပဲဖြစ်ဖြစ်ပါဒါပေမဲ့ဒီချန်ပီယံလိပွဲကိုတော့ကျွန်တော်တို့အနိုင်နဲ့ပိတ်သိမ်းမှုလိုအပ်ပါတယ်ဒါမှလည်းနိုင်ပွဲမှုမှန်တန်အနိုင်ရတဲ့စိတ်ဓာတ်ကိုပြန်လဲတည်ဆောင်လာနိုင်မှာပါဒါမှကျွန်တော်တို့နောက်တစ်ပတ်ကစားမယ်တန်းစင်းစုံတွေကိုရောက်နေတဲ့ဟုအသင်းနဲ့ပွဲစဉ်မှာအနိုင်ရလက်ကိုထပ်မံဖော်ဆောင်နိုင်မှာပါဒါကစိတ်ဓာတ်ပိုင်းကိုမြင့်တင်ပြရလဲရောက်တယ်လို့အသင်းသားတွေရဲ့စိတ်ကိုလည်းအခြေအနေစိုးနေတဲ့အချိန်မှာတော့မှငါတို့ကနိုင်ပွဲကိုရနိုင်ဖို့အတွက်လုံလောက်မှုရှိသေးတယ်ဆိုတော့ပြတ်သားရောက်ပါတယ်ဒါကအရေးကြီးပါတယ်လုံးဝအရေးကြီးပါတယ်ကျွန်တော်တို့ပြည်သက်တွေတော့လည်းအရေးကြီးသလိုအာဆင်နယ်တင်းနဲ့နီးပြအဒီတာအတွက်လည်းအထူးအရေးကြီးတဲ့ပွဲပါဒါကြောင့်မို့လို့ကျွန်တော်တို့ကတော့ချန်ပီယံလိပွဲစဉ်မှာအနိုင်ရရှိဖို့လိုအပ်နေပါတယ်ဆိုတော့ကျွန်တော်တို့အာဆင်နယ်ညီကိုပြည်သက်တွေဘယ်လိုထင်လဲဒါမဲ့စနေ10ရက်နေ့ည17ရက်နေ့မနက်မှာရှင်မြန်ကစားမဲ့အာဆင်နယ်တင်းနဲ့ကလပ်ဘရူးဂျ်အသင်းတို့ရဲ့အကြောင်းကိုဘယ်လိုရလဒ်တွေထွက်ပေါ်လာမလဲဆိုတာကွန်မန့်ထဲမှာဝင်ရောက်ဆွေးနွေးကြည့်သပေးလို့ရပါတယ်ကြည့်ရှုအပ်ပေးတဲ့ပြည်သက်များအားလုံးကိုကျေးဇူးအများကြီးတင်ပါတယ်